மிங்களாவா தாவே தம்பிங்க மிங்களாவா ကျွန်တော်အခုဆိုရင်မကွေးတန်းပွင့်မြို့မြို့နယ်ဆင်လူကျေးရွာမှာကျွန်တော်ရောက်ရှိပြီးတော့ကျွန်တော်အမကပြင်သက်တယ်ကျွန်တော်ဆိုဖို့ဆေကူပေါ်တာနဲ့ဆင်လူတွေဆုံးမယ်လေးလေးတွေချစ်စရာကောင်းတယ်သူတို့ရောက်ပါကြပါကျွန်တော်ရေးလေးမှာဒါတမင်းမီတို့ကို ဒီနေ့ဒီနေ့ကျွန်တော်အဲ့တော့ကျွန်တော်အများကြီးမပြောတော့ပါဘူးအဲ့တော့ဒီလိုကေးရှင်းလေးနဲ့အစီအပြင်းနဲ့သင်းလေးတစ်ပုဒ်ကိုကျွန်တော်ရွေးချယ်ထားတာကကျွန်တော်ညီလေးဆလင်းမျိုးကဒီပုဒ်ကြီးတဲ့ဒီဆရာကိုအေးရွေးခဲ့ပြီးတော့ကျွန်တော်ဆိုခဲ့တဲ့အပြုံးလာတဲ့ဆရာဆိုတဲ့ချင်းလေးကိုကျွန်တော်ဒီနေရာလေးမှာအစီအပြင်းနဲ့ချဲလို့ဆိုပြပါရစေခင်ဗျာတို့နားဆင်ကြည့်ပါဦးခင်ဗျာဒ
¡Gracias!
sapi. Si aman we. Si aru we. Si aru we. Koyong sesha. Kalau di kalau dia. Kalau di kalau mana ya. Ya dulu. Kena mana ni kalau mana. Kena lu. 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 Kena Nanti jadi macam, hari berita, pun juga ni, sendiri tu yang masih dia tu. Tapi tak ada ni tak ada ni macam tu. Hahaha, sulit macam. Hahaha, sulit. Hahaha, baru tu lah. Ayo disu, di sini ada kiri yang lebih besar. Aduh, kau ni lah, bukan lagi. Terima kasih.